ဖြစ်နေတဲ့တမတော်ရဲ့ဆုံးရှုံးမှုကပေါ့နော်ဒီအနှစ်80ကျော်ကြာလလိုက်ရပြီးနောက်ပိုင်းမှာအကြီးမားဆုံးဆုံးရှုံးမှုလို့ပြောလို့ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတာတော့ဒါအင်မတန်မှစိတ်ဝင်စားစရာကောင်းတဲ့ပေါ့နော်လ ీల ာစရာသူရတနာဘာဘာရတစ်ခုအနေနဲ့ကျွန်တော်တို့ကြည့်ခဲ့တယ်ပေါ့နော်။အဲ့တော့မမားတော့ဒီ1027ကြာမှာဒီပြဿနာတွေအားလုံးပေါ်လာတော့မဟုတ်ဘူး။အဲ2017ဒီ KIA နဲ့တမတော်နဲ့တကြောပြန်စစ်တီဖြစ်ကြတဲ့ကဒီတမတော်ရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့မေးခွန်းထုတ်စရာတွေအများကြီးရှိခဲ့တာလည်းရှိ။တခြားနိုင်ငံတွေမှာဆိုရင် defense review ဆိုတာရှိတယ်။ defense review ဆိုတာကပုံမှန်အလောက်မဆန်တဲ့တခါလိုမျိုးဒါမှမဟုတ်ဒီ crisis ကြီးတွေဖြစ်တဲ့အခါမှာဖြစ်ဖြစ်ပေါ့နော်။သူ့နိုင်ငံတစ်ခုလုံးရဲ့ကာကွယ်ရေးစနစ်ကိုပြန်လည်သုံးသပ်ပြီးတော့လေ့လာပြီးတော့ဘယ်နေရာတွေမှာအာဏာချက်တွေရှိတယ်၊အာဏာချက်တွေရှိတယ်၊ဘာတွေလုပ်ဖို့လိုတယ်၊အဲ့လား threat ကချိန်ချောက်မှုအသစ်တွေကဘာဆိုပြီးတော့ဒီလိုအပ်တဲ့ပြည်ပြောင်းလဲရေးကိုလုပ်ဖို့အတွက်လေ့လာသုံးသပ်မှုတွေတခြားနိုင်ငံတွေကလုပ်လို့ရှိတယ်။အခုကျွန်တော်တို့နိုင်ငံမှာကျတော့ defense review ဆိုလုပ်တဲ့ process မရှိဘူး။နောက်တစ်ခုကဒီတပ်မတော်မှာလုပ်တဲ့ဒီ review တွေနောက်ပြီးသုံးသပ်ချက်တွေဆိုတာကလည်းသူက independent စနစ်နဲ့မလုပ်တော့အပေါ်ကအမိန့်နဲ့ခိုင်းတယ်အောက်ကအမိန့်နဲ့တစ်စင်းတစ်စင်းနဲ့ report တွေတင်တော့အောက်ကတင်လိုက်တဲ့အစင်တိုင်းမှာအစင်တိုင်းမှာကသုံးသပ်ချက်တွေက independent မဖြစ်တော့ဘဲနဲ့ဘောကလူက sensor ဖြန့်နောက်ဆုံးမှကြံခဲ့တဲ့ဟာကဟိုအနှစ်သာရဖြစ်တဲ့သုံးသပ်ချက်မျိုးတွေမထွက်လာဘူးပေါ့နော်အဲ့တော့ independent သုံးသပ်ချက်မလုပ်နိုင်တဲ့ဟာကလည်းတမတော်ရဲ့အကြီးမားဆုံးဟိုပြဿနာတစ်ခုလို့ကျွန်တော်ပြောလို့ရတယ်အဲ့တော့ဒီတမတော်ကဘာတမတော်ဒီလိုဖြစ်လာလဲဆိုတဲ့ဟာကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့2017အာဏာသိမ်းပြီးနောက်ပိုင်းမှာဖြစ်လာပြဿနာမဟုတ်ဘူးဒီပြဿနာက1988မှာအာဏာသိမ်းလိုက်တဲ့အခါမှာဖြစ်လာတဲ့တမတော်ရဲ့စုဖွဲ့မှုက1962နဲ့မတူတော့တဲ့အချက်ကတမတော်ကိုယ်တိုင်ကနိုင်ငံရေးအရာတာဝန်ခံတယ်စီးပွားရေးအရာတာဝန်ခံတယ်အုပ်ချုပ်ရေးတာဝန်ခံတယ်ကာကွယ်ရေးကိုလည်းတာဝန်ခံတယ်ဆိုတော့သူ့ရဲ့ကာကွယ်ရေး focus ဘောနောကာကွယ်ရေးကိုအဓိကထားပြီးလုပ်တဲ့တာဝန်ရနေပြီတခြားဘာတွေအများကြီးပါလာဥပမာဒီတိုင်းမှုတွေဆိုလို့ရှိရင် तू ကသူ့ရဲ့တတ်မှတ်ထားတဲ့နေပြည်တော်ဟာတွေအကုန်လုံးကို तू ကဒီဝန်ကြီးချုပ်တယောက်လို့သူတို့အုပ်ချုပ်ရတယ်ဘောနောအုပ်ချုပ်ရေးပြဿနာဟာတွေလုပ်ရတယ်စီးပွားရေးဟာတွေလုပ်ရတယ်အဲ့ဒီမှာနံပါတ်1ပြဿနာကဘာဝင်လာလဲဆိုတော့ဒီ corruption ပြဿနာဝင်လာတာ哦ဥပမာကျွန်တော်ပြန်ကြည့်ဟိုဗိုလ်ချုပ်နေဝင်ခက်တုန်းကရှိခဲ့တဲ့တမတော်မှာတကယ်ကြီးကြီးတက်ချမ်းသာသွားတဲ့ဗိုလ်ချုပ်ကလည်းရောက်ရှိလာတာချိုးယူလို့ရတယ်။တကယ်တော့ပြောမယ်ဆိုလို့ရှိရင်ဟိုဘေးနိုင်ငံအနေနဲ့ကြည့်လိုက်ရင်မှအင်ဒိုနီးရှားတို့ကျွန်တော်တို့ထိုင်းတို့နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီအချိန်ကဘာမှဗိုလ်ချုပ်တွေကတကယ်ပြောလို့ရှိရင်ဘာမှရှိဘူးသူ။ဒီ corruption ရဲ့သဘောကလည်းပေါ်ထိတ်ဆုံးကမှာကအဲ့လိုဖြစ်နေပြီဆိုတော့အောက်ဆုံးတစ်ခုလုံးလိုက်တာနော်အောက်ဆုံးတစ်ခုလုံးလိုက်တော့အဲ့ဒီမှာလေလို့ပါသွားတယ်အဲ့တော့အဲ့ဒီအခြေအနေမျိုးဖြစ်လာတဲ့အခါမှာအပြဿနာပါတစ်ခုလဲဆိုတော့စီဆွာဖြစ်လာစီဆွာရဖြစ်လာတော့အဓိက impact ကနောက်ခုရှိလာဒီတိုင်းသားလေးကလည်းစီဆွာလုလာတဲ့အခါမှာပထမတစ်ခုကစီဆွာဖြစ်တဲ့ကြောင့်မလို့စစ်မတိုက်တော့စစ်မတိုက်တဲ့အခါမှာအဲ့ဒီစီဆွာရလုတဲ့အဖွဲ့တွေနဲ့နိုင်ငံတော်ရဲ့တာဝန်ကိုယူလိုက်တဲ့တမတော်ဒီတမူးတွေနဲ့ကြားထဲမှာအရင်တော့တိုက်နေတဲ့လူတွေကနေပြီးကိုယ်တိုက်တဲ့လူဘုတ်တော့မိတ်ဖက်တယ်လို့ဖြစ်သွားအောင်အဲမိတ်ဖက်တယ်လို့ဖြစ်သွားတဲ့ခါမှာခုနပြောတဲ့စီးပွားကိစ္စတွေဝင်လာအောင်အဲဝင်လာတော့ဥပမာကျွန်တော်တို့ဟို research အရာပေါ့နော်ဥနေဝင်းတို့ဘာလို့အုပ်ချုပ်တဲ့အချိန်တုန်းကမြန်မာဆိုရှယ်လမ်းတွေပါတဲ့အချိန်တုန်းကဒီလက်နက်ကိုင်အဖွဲ့အစည်းနဲ့ဒီမလားဒီ EO တွေနဲ့တပ်မတော်နဲ့ကြားမှာနှစ်ဖက်ညှိပြီးတော့တစ်ဖက်ရဲ့ဟိုတစ်ကားတွေထုတ်လွှတ်ပေးတာတို့ဟလာကြောက်စိမ့်တယ်လို့ပြောတာလို့ဆိုတာအင်မတန်မှရှာတယ်။ဒါမျိုးကတော်တော်ကြားခဲ့တယ်။ဒါပေမဲ့နောက်ပိုင်းတွေမှာဒါတွေကပုံမှန်လို့ဖြစ်သွားတယ်။ဒီဆွဲကာလပေါ့နော်။အဲ့တော့အဲ့ဒီဟိုဒီ culture ပေါ့နော်။အဲ့ဒီ culture ကနောက်တစ်ဆက်ဘာကိုသွားပြီးတော့ထိခိုက်လဲဆိုတော့တမတော်မှာဒီ fighter culture ပြောက်သွားတယ်။မ fighter culture ဆိုတာကကျွန်တော်တို့အရင်တုန်းကဆိုလို့ရှိရင်ဥပမာမြန်မာတမတော်မှာနာမည်ကြီးတဲ့တပ်မှုတွေဆိုတာအရက်သားတောင်သိတယ်။အာဘယ်တပ်မှုကတော့ဘယ်လိုနာမည်ကြီးတဲ့ဘယ်လိုတိုက်ရိုက်ခိုက်ကောင်းတယ်ပေါ့နော်။ဒါလို့သိရတယ်။ဥပမာဗိုလ်ချုပ်ကျော်ပါတို့လိုဟာမျိုးအဲ့ဒါဗိုလ်ချုပ်စစ်မောင်တို့လိုဟာမျိုးကျွန်တော်တို့ဆိုလို့ကျင်လဲဗိုလ်ချုပ်စစ်မောင်တို့အုပ်ချုပ်တဲ့တပ်တွေတိုက်ပွဲတွေဖြစ်ခဲ့မှုတွေရှိတယ်သူတို့ဘာပြောသူဟိုစစ်သားတယောက်လိုစစ်တိုက်တဲ့သူတို့တွေကဗိုလ်ချုပ်စစ်မောင်တို့ခစ်ပြီးနောက်ပိုင်းနေမှာအစ်စ်ဒီဂျားထဲမှာအဲ့လိုမျိုးတိုက်ရိုက်ခိုက်ရိုက်ကောင်းမယ်ဆိုပြီးတော့နာမည်ထွက်တဲ့တပ်မှုတွေကတိတ်ကြတော့ဘာမှမကြတော့ဒါစီဆွဲအောင်လည်းပါတယ်လို့ခုနကတမတော်ရဲ့စနစ်အပြောင်းလဲကြောင်းလဲပါတယ်အဲပို့ပြီးတော့အဲ့ဒီစနစ်နဲ့ပတ်သက်ပြီး impact ကပို့ကြီးလာတဲ့ဟာကအခုလက်ရှိဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်လက်ထက်မှာဒီတမတော်ထဲမှာယာရုတိုးတဲ့ပုံစံအပြောင်းလဲတွေအများကြီးရှိလာ
အရင်တုန်းကဆိုလို့ရှိရင်တမရော်မှာတော့ဒါကမြန်မာတမရော်မကဘူးပေါ့နော်ဒီအမေရိကန်တမရော်ဘာလို့မှာလဲဒီတမူးကြီးတွေဖြစ်ဖို့ဆိုလို့ရှိရင်စစ်မြေပြင်မှာလည်းတာဝန်ထမ်းဆောင်ဘူးရမယ်စစ်ရုံးမှာလည်းတာဝန်ထမ်းဆောင်ဘူးရမယ်ဆိုတဲ့သဘောရှိတယ်အဲ့တော့စစ်မြေပြင်နဲ့စစ်ရုံးတို့အများအားဟိုအပြောင်းနဲ့လုပ်တယ် reshuffle လုပ်တယ်ပေါ့နော်စစ်မြေပြင်လာလိုက်ပြီးလို့ရှိရင်စစ်ရုံးသွားလိုက်ပေါ့နော်အဲ့လိုလုပ်တယ်ဒါပေမဲ့ဒီဘုဇုံမူကြီးမင်းအောင်လိုင်းဖြစ်လာပြီးနောက်ပိုင်းမှာအဲ့ဒီယာရုပေးတဲ့ပုံစံတွေအများကြီးပြောင်းလဲရှိတယ်ပထမတစ်ချက်ကအရင်တုန်းကလို့ပေါ့နော်စစ်မြေပြင်နဲ့တိုင်းဒီစစ်ရုံးနဲ့ဓာတ်ထဲမှာအလှည့်ကျတာဝန်ထမ်းဆောင်တဲ့စနစ်ကပြတ်နောက်ပြီးတော့ယာရုပေးတဲ့အခါမှာလည်းအာမင်းနီမရှိတဲ့လူဦးစားပေးပြီးယာရုပေးတယ်ဆိုတာမျိုးပေါ့နော်အဲ့တော့ဘာဖြစ်လာလဲဆိုတော့မင်းနီမရှိဘူးဆိုတော့စစ်ရုံးမှာထိုင်ပြီးတော့လုပ်တဲ့လူကတော့မင်းနီရှိဘူးရှားတယ်နိဟိုရှေ့တန်းမှာလုပ်တဲ့သူတွေကြတော့မင်းနီကတော့တစ်ခုပေါ်တစ်ခုပြဿနာတွေကတက်ကြတာဒီစစ်မြေပြင်မှာတာဝန်ယူပြီးတော့တာဝန်ခံပြီးတော့တိုက်တဲ့သူတွေကိုနေရာပေးတဲ့ culture ကနေပြီးတော့လူကြီးနဲ့အဆင်ပြေရင်နေရာရတယ်ဆိုတဲ့ culture ဖြစ်လာအဲ့ဒီမှာတင်ခုနကပြောတဲ့ဒီအရင်တော့တစ်ချိန်တော့ရှိခဲ့တဲ့ fighter culture ကပျောက်သွားတော့ပျောက်သွားတော့တပ်မှုတွေကြားထဲမှာလည်းငါပေါ်တက်ချင်ရင်လူကြီးနဲ့အဆင်ပြေအောင်လုပ်ဆိုတဲ့အာဟာပို့ဖြစ်လာတယ်ပေါ့နော်ဒါကတော့ဒီအချိန်မှာလည်းဘုရားမြေမြောင်လားသူစဉ်းစားကောင်းစဉ်းစားမယ်ပေါ့ဒါသူခေါင်းကဖြစ်လာတဲ့အချိန်မှာသူနဲ့လေးဆက်တဲ့သူတွေကိုနေရာပေးရမယ်ဆိုတဲ့အမြင်နဲ့စဉ်းစားကောင်းစဉ်းစားမယ်ပေါ့ဘယ်လိုမျိုးတွေဖြစ်လာဒါဒီ structure ပြဿနာကဒါအရေးကြီးတဲ့ပြဿနာတစ်ခုဖြစ်တယ်ဒါကအာဏာသိမ်းနောက်ဘက်မှာမဟုတ်ဘူးပေါ့နော်ဒီအိမ်မတိုင်ခင်တည်းကနေပြီးတော့ဖြစ်လာတဲ့အကြောင်းရင်းတစ်ခုဖြစ်တဲ့အတွက်ကျွန်တော် structure ပြဿနာကလည်းဒါကဒီလက်ရှိတက်မလို့ဘာကြောင့်မလို့ဒီလိုမျိုးဖြစ်သွားလဲဆိုတဲ့ဟာမှာဟိုစဉ်းစားကြရတယ်မှာတစ်ချက်လေးနဲ့ထည့်သွင်းစဉ်းစားမယ်ဟာဖြစ်တယ်လို့တော့ကျွန်တော်ဘက်ကတော့ဆွေးနွေးလို့ပါ။အဲ့ဒီကလည်းကျွန်တော်ဟိုလက်လမ်းမြစ်လာပေါ့နော်ကျွန်တော်တချို့တမူးကြီးတွေရောပြီးတော့သူတို့တမူးတင်ငင်းတင်နာနဘီရိုဒီဟိုမူးကြီးဖြစ်ခါလေးမှာတရားလည်း NDC တက်ခဲ့တဲ့သူတွေပေါ့ဒါတွေကိုကျွန်တော်တို့အများကြီးလက်ကျွန်တော်တို့သူတို့နဲ့အများကြီးစကားပြောပြတယ်ပေါ့သူတို့ဒေလာခဲ့တဲ့ဟာတွေကိုလည်းကျွန်တော်တို့အများကြီးသူတို့နဲ့ဆွေးနွေးပြတယ်အဲ့တော့အဓိကမြန်မာတပ်မတော်မှာကမြန်မာတပ်မတော်ကိုခင့်မိအောင်လုပ်မယ်ဆိုတဲ့ကြိုးစားတဲ့အခါမှာအဓိကသူတို့ focus လုပ်သွားတာက fire power ကိုဘယ်လိုမြင့်မလဲပေါ့နော် fire power ဘယ်လိုမြင့်မလဲဆိုတော့ဟာအမြောက်တွေများလာရင် fire power တက်လာမယ်တပ်မတော်အတွက်လိုအပ်တဲ့ခဲရမီကြောက်တွေကိုထုတ်နိုင်ရင် fire power တက်လာမယ်ဟောလေးမြန်မြန်များရှိမယ်ဟာဘုံတွေများများလုပ်နိုင် fire power တက်လာမယ်ဆိုတော့အခြေခံကိုပဲဟိုသူတို့အဓိကစဉ်းစားခဲ့ပုံရ C4ISRT ဆိုတဲ့ concept ပေါ့နော်ဒီကျွန်တော်တို့ဒီ command control communication intelligence targeting ပေါ့နော်ဒီလိုဒီ concept ဒီအားလုံးကို package လိုက်စဉ်းစားတဲ့ဟာမျိုးမှာကျတော့ problem အားနေခဲ့ပုံရတယ်ဘလောက်ပဲဒီခင်မီအောင်ဆိုပြီးလက်လက်တွေထုတ်ခဲ့ထုတ်ခဲ့ဒီနေ့ထိမြန်မာတပ်မတော်မှာ special force ဆိုတာမရှိဘူး special force ဆိုတော့အခုကျွန်တော်တို့ဟလာနေပြည်တော်မှာရှိတဲ့ counter terrorism အကြမ်းဖက်ဆိုတဲ့ဟာမျိုးပြောတာမဟုတ်ဘူးအကြမ်းဖက်ဆိုတဲ့ဟာကဒါ counter terrorism event ဒီမှာပေါ့နော်ဥပမာဟလာဒီဒီလေမြန်မှုစီးနင်းတာတယ်အစာအုပ်တွေမှာဟိုတပ်သားကနေဖမ်းတာတယ်ဒါမျိုးတွေကိုလုပ်တဲ့ဒီအော်ပြောတာပေါ့အဲ့ဒါတွေကတကယ်တမ်းပြောမယ်ဆိုရင်ဒါ CQB လို့ပြောတဲ့ဒါဒီ close quarter combat ကိုအဓိက focus လုပ်ပြီး training လို့ခေါ်မျိုးတွေဒါပေမဲ့ကျွန်တော်တို့ပြောတဲ့ counter ဒီ special force ဆိုတာကအမ Ranger လို့ခေါ်မျိုး American Army ဆို Ranger လို့ခေါ်မျိုး Green Beret လို့ခေါ်မျိုးဟလာ Navy Seal ဆိုခေါ်မျိုးဒါမျိုးတွေကအဓိက special force ဆိုတဲ့ဟာကရန်သူရဲ့နောက်ကျောမှာသွားပြီးလှုပ်ရှားတာပြစ်မှတ်ဟို target လုပ်ပေးရတယ်အဲ့တော့အဲ့လို unit မျိုးတမတော်မှာအခုလည်းမရှိတမ်ဘရမှာပြောတဲ့ commando ဆိုတာလူအမကဲတရဲမကဲမင်းတို့ဘယ်နှယောက်လားဘယ်နှယောက်လားသိစုပြီးတော့လုပ်တဲ့ဟာပြောခုနပြောတဲ့ special force ဆိုတာကဒါကခုနပြောတဲ့ C4ISRT concept တစ်ခုလုံးကို packaging အထူးသဖြင့် targeting လုပ်တဲ့ဟာကိုသူကဟိုဖိအောင်လုပ်ပေးတဲ့ဟာအဲ့ဒီ concept တစ်ခုလုံးကို package လိုက်မဟုတ်ပဲနဲ့ fire power မြင့်လိုက်ဆိုတဲ့အခြေခံတစ်ခုတည်းနဲ့ချိတ်ကတ်တဲ့အခါမှာခုနက targeting လို့ဟာမျိုးမှာအများကြီးပြဿနာရှိတယ်ကဲဥပမာဆိုပါစို့ကဲအခုကဲအခုဟလာအေးအေးကိုကနေပြီးတော့တိန်ဒီကိုတိန်လိုက်ပြီဆိုရင်ဟလာတိန်ဒီနဲ့ဒီချင်းရွှေဟော်နဲ့တောက်လျှောက်ကြားတယ်မှာအေးအေးကိုလွတ်လပ်သွားလို့ရတယ်တမတော်အားသာဘာမှမလုပ်နိုင်ဟလာ special force ဆိုတဲ့ဟာဒီလိုမျိုးရန်သူရဲ့နောက်ကျောမှာလှုပ်ရှားတဲ့အတွက်ရန်သူနောက်ကျောမှာဘာဖြစ်နေလဲဆိုတဲ့ဟာသူသိတယ်သိပြီးတော့အဲ့နောက်ကျောမှာရှိတဲ့ပြစ်မှတ်တွေကိုတတ်ကတ်လုပ်ဖို့အတွက်သူအများကြီးကိုနှိမ့်လုပ်ပေးတယ်ဒီလို capability မျိုးကတမတော်မှာမရှိအဲ့တော့နောက်တစ်ခုကျွန်တော်ဒါဥပမာပြောပြအောင်မယ်ဆိုလို့ဥပမာ sniper လို့ခေါ်မျိုးစနိုက်ပါဟလာစနိုက်ပါဆိုတဲ့ဟာကိုတပ်မတော်မှာ MAS ဆိုတဲ့ CV ဆိုမျိုးကိုဟိုတွေ့နေကြသုံးလာတာက
sorry, 2015 February 9ကတိုက်ပွဲအချိန်ပြီးမှကျေပြန့်ပေါ့နော်သုံးလာတာတွေ့ရဒါအဲ့ဒီအချိန်မှာတခြားနိုင်ငံတွေကျွန်တော်ဘေးပတ်ဝန်းကျင်နိုင်ငံမှာဖြစ်တဲ့မှာထိုင်းလိုဟာမျိုးဖိလစ်ပိန်းလိုဟာမျိုးမှာကစနိုက်ပါစကူးဆိုတဲ့ဟာကသီးသန့်ကိုရှိပြီးတော့သီးသန့် training ပေးတဲ့ဟာမျိုးတွေဒါပေမဲ့ကျွန်တော်တို့မှာအခုအဲ့ဒီအချိန်ထိစနိုက်ပါစကူးဆိုတာမရှိအဲမြန်မာပြည်မှာပေါ့နော်အဲ့တော့ဟိုမြန်မာတပ်မတော်မှာအဲ့ဒီစဉ်းစားချက်ကခုနကစီဖို့အစာတီကိုစဉ်းစားတဲ့အခါမှာသူပြအားတစ်ခုကိုပဲစဉ်းစားပြီးတော့ကြံတဲ့ components တွေကိုသူတို့ဟိုထိတိယ modernize လုပ်လိုက်အဲ့ဒီတစ်ခုထဲမှာနောက်တစ်ခုပါပါလဲဆိုတော့ force protection ဆိုတော့ force protection ဆိုတာတော့ဟိုစစ်တိုက်တော့မယ်ဆိုရင်ကိုယ်တပ်ကိုဘယ်လို protect လုပ်ပေးရမလဲအဆုံးစုံဘယ်လို protect လုပ်ပေးရမလဲဆိုတဲ့ concept အဓိကကိုယ်စစ်သားကိုကိုယ်စီရကိုယ်ရဲဘော်ကိုမနာအောင်ကိုယ်ရဲဘော်ကိုအတက်နိုင်ဆုံးဘယ်လို protect လုပ်ပေးရမလဲဆိုတဲ့ concept အဲ့ဒီ concept ကမြန်မာတပ်မတော်မှာဟိုပြောင်းပြန်စဉ်းစားသလိုဖြစ်တယ်မြန်မာတပ်မတော်စဉ်းစားသူကဂုံယူနေတာဗျာငါတို့စစ်သားဟလာဟိုငါပြီးစားပြီးလဲတိုက်တယ်ဟလာဟိုဒီဘောင်းဘီတို့လည်းစစ်တိုက်လို့ရတယ်အဓိကတော့ logistic ကိုပြည့်စုံမပေးဘဲနဲ့ငါတို့စစ်သားစစ်တိုက်တယ်ဆိုတဲ့ဟာကိုဂုံယူနေကြတဲ့သူတွေအခုတတိကမ္ဘာမှာရှိကြတာဟုတ်စွတ်တမှုကြီးတွေအဲ့ဒီ concept ကတကယ်တမ်းကဟိုကျွန်တော်တို့ကမ္ဘာမှာဒါကဘယ်သူမှမစဉ်းစားတဲ့ concept ပြောမယ်ဆိုလို့ရှိရင်တော့တကယ်အခုတကယ်ဟိုနိုင်ငံကြီးတွေရာစစ်တပ်တွေရာစဉ်းစားချက်ကကြတော့ force protection ငါရဲ့ရဲဘော်ကငါအတက်နိုင်ဆုံးဘာကိုထောက်ပံ့မင်းလဲကြီးကားဟလာခုနကဟိုလိုအပ်တဲ့အစားအသောက်ကသာထောက်ပံ့ပေးဒါတွေကိုအများကြီးစဉ်းစားရတဲ့ force protection အဲ force protection concept ကကျွန်တော်ဒီမှာအရင် weak ဖြစ်တယ်ကိုယ့်ရဲ့တပ်မှုတွေကိုဟလာအမိပေးတဲ့အခါမှာလဲတပ်မှုကိုလုံလောက်တဲ့အင်အားတွေမပေးဘဲနဲ့ပြစ်မှတ်ကိုဟိုရည်မှန်းချက်ကိုတိုက်ခိုင်းတဲ့ဟာမျိုးတွေပေါ့နော်ဒါမျိုးတွေကတပ်မှုကြီးတွေအနေနဲ့အများကြီးဒါကိုနားလည်ဖို့လိုတာအခုဖြစ်တဲ့ပြဿနာတွေမှာလည်းအများကြီးပါတယ်ဒီတပ်မှုတွေကိုသူတို့ရည်မှန်းချက်ကိုရအောင်လုပ်ခိုင်းတဲ့အခါမှာမရတဲ့အခါမရလို့ရှိရင်မင်းတို့ရေးယူမယ်ဆိုတဲ့အမျိုးပေါ့နော်အဲ့တော့ဟို robot ပေါ့နော်ဒီသူတို့ကိုသူ့ဘက်ကလုံလောက်တဲ့ရင်းမြစ်တွေမပေးဘဲနဲ့ဟို punish လုပ်မယ်ပေါ့နော်အပြစ်ပေးမယ်ဆိုတဲ့အခြေခံတစ်ခုနဲ့ပဲချီးကပ်တဲ့အခါမှာလည်းပြဿနာအများကြီးတက်တယ်အခုဆိုလို့ရှိရင်တကယ်မလို့တိုင်းမူလားဟလာဟိုဒီတက္ကသမူလားပေါ့နော်မင်းတို့မလုပ်နိုင်လို့ရှိရင်ထွက်လူလဲဆိုတဲ့ပုံစံမျိုးနဲ့အလောက်နဲ့သွားချီးကပ်တာကြတော့ပြဿနာအများကြီးရှိတယ်နော်အခုလက်ရှိအခုဖြစ်နေတဲ့ပြဿနာဒါတော့တယ်နောက်တစ်ခု drone ပြဿနာပေါ့နော် drone ပြဿနာဆိုလို့ရှိရင်ဥပမာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟိုလေ့လာချက်တွေ2021ဒီဇင်ဘာမှာကလေးကဒီ commercial drone တွေပေါ့နော်ဒီဘုံချတဲ့နေမှာသုံးနေဆိုတဲ့ဟာကျွန်တော်တွေ့လာအဲ့ချိန်မှာလေအောက်ခြေမှာရှိတဲ့တက်တရားဒါတွေကတော့ဖြစ်ချင်းချောင်းမှုဖြစ်နေပြီဆိုပြီးတော့တင်ရတယ်ဒါပေမဲ့အဖို့ကထိရောက်တာကိုဘာမှမလုပ်ပေးခဲ့မလုပ်ပေးခဲ့တော့တချို့တက်တယ်ဆိုလို့ရှိရင်သူတို့မိသူတို့တက်နိုင်တဲ့မိဘတွေကနေပတ်စံတွေတောင်းပြီးတော့ဂျာမန်ဝယ်ရတယ်ဟုတ်ဟလာဟိုတချို့တက်တွေမှာဆိုလို့ရှိရင်အရင်ဟိုသူတို့ရဲ့ဟိုတမူးကြီးတွေပေါ့နော်ပစ်စင်ယူသွားတမူးကြီးတွေပတ်စံတောင်းပြီးတော့အဘရေလောက်ပါအောင်ကျွန်တော်တို့မှာဒီလိုဖြစ်နေတယ်ဆိုပြီးတော့အဲ့လိုပတ်စံတွေတောင်းပြီးကိုယ့်အကူဝယ်ရတယ်ဘာကြောင့်လဲဆိုတော့ဒီအပေါ်ကနေပြီးတော့ဒါမဟာဗျူဟာချက်ချက်ဓာကြီးကိုပြဿနာကို fix မလုပ်ပေးဘူးပေါ့နော်ဥပမာဒီ drone ပြဿနာဒါလာတော့မယ်ဆိုတာသိပြီပဲတက်ပြတော့ဘက်မှာဒါကိုတိရရကိုပြင်ဆင်ပြီးမလုပ်ဘူးဒါလည်းဒါလည်းဆိုင်တယ်ဆိုတော့ခုနကပြော force protection ကိုဘယ်လိုစဉ်းစားလဲဆိုတော့ concept နဲ့ဆိုင်တာ force protection နဲ့ပတ်သက်ပြီးကိုယ့်ရဲဘော်တွေကိုဘယ်လိုအကာအကွယ်ပေးရမလဲဆိုတော့ concept ကိုထိရောက်မစဉ်းစားတဲ့အခါမှာခုနကပြောတဲ့ဟိုပြဿနာတွေအာဖြစ်လာတယ်ပေါ့နော်ဒီ tactic အပိုင်းမှာခုနပထမပြောတဲ့စနစ်နဲ့ဆက်ဆက်ပြီးတော့ဖြစ်တဲ့ tactic အပိုင်းတစ်ခုကဘာလဲဆိုတော့1027မှာဖြစ်တဲ့ပြဿနာတွေကိုကြည့်လိုက်တဲ့အခါမှာအဓိကပြဿနာကတိုက်ရင် level ပြဿနာပေါ့အဓိကပြဿနာကဒီတိုက်ရင်မှုအထက်ပေါ့နော်ဗျူဟာမှုတွေတက်မှမှုတွေအာတိုင်းမှုတွေ level မှာဖြစ်တဲ့ပြဿနာနောက်ပြီးတော့ဒီသူတို့ထက်မြင့်နေပေါ့နော်level တွေမှာဖြစ်တဲ့ပြဿနာတိုက်ပွဲဖြစ်ပြီဆိုရင်တိုက်ရင်မှုဟိုကာဆတ်ထားလဲကာဆတ်ထားမှုကလည်းဖုန်းခေါ်မယ်ကကကြီးကလည်းဖုန်းခေါ်မယ်အဗျူဟာမှုကလည်းဖုန်းခေါ်မယ်အဲတိုက်ရင်မှုကသူတိုက်ပွဲကိုသူစီမံခန့်ခွဲဖို့တဲ့အဲ့အပေါ်ကလာတဲ့ဖုန်းကိုဖြေနေရတယ်ပဲသူတက်ကကြပါအဲ့ဒီ1027အစမှဆိုရင်အနည်းဆုံးတိုက်ရင်မှု၄ရောက်လောက်ကအဲ့ဒီဖုန်းကိုဖြေဖို့အတွက်ဖုန်းစစ်နေရတဲ့နေရာနဲ့တက်တက်ပြောရင်းနဲ့စမိုက်ပါထိပြီးကြကြဒီအဲ့ဒါကိုကျွန်တော်တို့ဒီအမေရိကန်မှာလည်းဒါအေးပြဿနာဟိုအရင်တော့ရှိဘူးပဲဒီသူတို့ call over very command လို့ခေါ်တာပေါ့ over very command ဆိုတာဒီအပေါ်ကတမူးကြီးတွေကလိုအပ်တဲ့ပို့ပြီးတော့အောက်ခြေမှာဝင်ဆုတ်ဖက်တဲ့ပြဿနာအဲ့တော့အဲ့လိုဝင်ဆုတ်ဖက်တဲ့ပြဿနာကိုဖြစ်လာတဲ့အခါမှာအဲ့ဒါကြောင့်
အမေရိကန်နောက်ပိုင်းမှာဒီသူတို့သင်္ကန်းသားတွေအများကြီးယူတယ် military review တွေသူတို့ defense review တွေလုပ်တယ်သင်္ကန်းသားတွေအများကြီးယူပြီးတော့သူတို့ကအဲ့ဒါကြောင့်ဒီ strategic captain ပေါ့နော် strategic captain strategic major သူတို့ရဲ့သဘောကတော့ဒီ unit အသေးလေးတွေရဲ့တိုက်ရိုက်ခိုက်ရေးကိုပြင့်တဲ့ဟာကိုသူတို့ပို focus လုပ်တယ်အဲ့ဒါကြောင့်ဟိုအခုမြန်မာတပ်မတော်မှာဆိုရေဥမာလေကြောင်းပစ်ကူခေါ်ရဆိုလို့ရှိရင်အ ਨੇ သုံးတိုက်ရဲမှုဟလာဟိုဗျူဟာမှုတပ်မှန်မှုကခေါ်ရတာဟုတ်အဲတကယ်တော့လေကြောင်းပစ်ကူဆိုတဲ့ဟာကတကယ်အခုကျွန်တော်တို့ထရီယောက်သုံးနေတယ်ဟလာဒီကအမေရိကန်ဟလာအခုကြည့်လိုက်အစ္စရေးကြီးရုရှားကြီးအဲ့ဒီမှာလေကြောင်းပစ်ကူဆိုတာတကယ်စစ်မြေပြင်မှာတိုက်နေတဲ့ဘိုလ်ကြီးအဆင့်လောက်ကနေပြီးတော့လေကြောင်းပစ်ကူခေါ်လို့ရတဲ့စနစ်ကိုလုပ်ထားတာဒါပေမဲ့ကျွန်တော်တို့မြန်မာတပ်မှာမရှိဘူးပေါ့နော်အဲ့တော့အဲ့ဒီပြဿနာတွေအားလုံးကဒါကလာစုံတဲ့ဟာပေါ့နော်လာစုံတယ်လာစုံတဲ့ဟာကလည်းခုနကဒီအာနာသိမ့်တဲ့အချိန်နဲ့တိုက်သွားတယ်အဲ့ဒီအချိန်နဲ့တိုက်လာတဲ့အခါမှာခုန moral ပြဿနာရှိတယ်ဟိုဒီစိတ်ပိုင်းဆိုင်ရာပြဿနာထိခိုက်လာတယ်နောက်တစ်ချိန်တည်းမှာပဲတပ်မတော်ကဒီတောက်လျှောက်ဒီစစ်သားစုဆောင်ရေးမှာခက်ခဲတဲ့အပြိုင်ရှိတယ်ရှိတော့သူ့တပ်တွေကဒီဂုံနောက်တဲ့စစ်သားကိုအစုဆောင်းနိုင်ဘူးတိုက်ရင်တရင်ရဲ့တကယ်ရှိရမယ့်အင်အားထက်သူ့မှာရှိတဲ့အင်အားက၄၅ဆလောက်မူနည်းနေတဲ့ဟာမျိုးတွေပေါ့နော်အဲ့လိုပြဿနာတွေဖြစ်လာဒီတက်တွေကိုအခုတိုက်သွားတယ်ဆိုတာတကယ်ပြောရမယ်ဆိုလို့ရှိရင်တော့တိုက်တဲ့နီးစနစ်အရာကတော့အိုးတစ်ချိန်ကဟိုဘက်ကဘာတိုက်တဲ့နီးစနစ်နဲ့တော့အတူတူပါပဲအဲ့ဒါအခုချိန်မှာ drone တို့ဘာလို့ပေါ့နော်အဲ sniper တို့ဒီလိုမျိုးအသစ်လာတဲ့နီးဟိုတချို့အသစ်သုံးဆွဲတဲ့ဟာလွဲလို့ရှိရင်တိုက်တဲ့ concept အပြားကတော့အတူတူပဲဟလာဥမာဟိုတပ်တစ်ခုတိုက်မှာဆိုရင်အိတ်တပ်ကိုစစ်ကူမပေးနိုင်အောင် cut off လုပ်လိုက်တယ်အကုန်လုံး cut off လုပ်တယ် cut off လုပ်ပြီးတော့အိတ်တပ်ကိုဝိုင်းတိုက်တယ်ဆိုတော့ဒါမှခံနိုင်ဘူးပေါ့နော်ကြာနော်အခုပြဿနာကဘာလဲဆိုတော့ reserve force ကိုမရှိတဲ့ပြဿနာမရှိတော့ဟလာရှမ်းမြောက်မှာ1 2 3စတိုက်ပြီဆိုတာနဲ့အဲ့အတိုက်ခံတဲ့တပ်တွေက cut off လုပ်ပြီးတော့တခါလဲတပ်တစ်ခုချင်းတစ်ခုချင်းစီကိုဟလာဥပမာဆိုပါတော့ဟလာ1000ရှိတဲ့တပ်က100စီခွဲထားတယ်ဆိုလို့ရှိရင်အဲ့တရားဒီကိုအကုန်လုံးကတ်လိုက်ပြီးတော့အဲ့တရားကိုအရာတစ်ထောင်တော့ဝိုင်းတိုက်တော့ဒါမခံနိုင်ဘူးပေါ့နော်ဒါစခန်းကျတယ်အဲ့တော့ဒါကိုဖျက်ဖို့ဆိုတဲ့ဟာကတမရော်အနေနဲ့တာပြန်ထိုးစစ်ကိုရုပ်နိုင်ပါတာပြန်ထိုးစစ်လုပ်ဖို့ဆိုတာလည်း reserve ကိုရှိပါပါဘူးက reserve ကလည်းမရှိဘူးဆိုတော့ဒီပြဿနာတွေဖြစ်လာတယ်ဘယ်ဟာတော့ဒါတော့ရည်ဝီရတော့ကျွန်တော်တို့သုံးသပ်လို့ရတယ်လက်ရှိအနေအထားဆိုလို့ရှိရင်တော့သူတို့လုံနိုင်ရည်ထက်အများကြီးနောက်ကျနေတယ်ဆိုတဲ့သဘောတွေ့ရတယ်ပေါ့နော်သူဘာလို့ဥပတမတော်အနေနဲ့ဟလာလက်ရှိအခုတာနာလက်နက်ကိုင်ဒီနဲ့အခုဒီ PDF ဟလာဒီတော်လိုင်းအင်အားစုတွေရဲ့စစ်စင်ရေးကိုဟန်တားနိုင်မှုတံပြန်ထိုးစစ်ဆင်နိုင်မှုဆိုရင်တပ်ပေါ်မှာပြည်ပြောင်းလဲရမယ့်ကိစ္စတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ပြည်ပြောင်းလဲရမယ့်ကိစ္စတွေအများကြီးမှာဒီခုနကဥဆောင်မှုဆိုတဲ့ကိစ္စကလည်းတော်တော်များတော့အရေးကြီးတယ်လို့တော့ဖြစ်တယ်လက်ရှိမှာဟိုကျွန်တော်တို့လေ့လာဒီလောက်ကတွေ့ရတာကမြန်မာတပ်မတော်ရဲ့တမိုင်းမှာကာကွယ်ရေးဦးစီးချုပ်ကိုအောက်ကအောက်ခြေကရဲဘော်တွေရဲ့မကျေနပ်မှုကအမြင့်ဆုံးလို့ကျွန်တော်ပြောလို့ရတယ်။ဒါကျွန်တော်တခါမှကျွန်တော်အဲ့လောက်ထိမတွေ့ဘူးပေါ့နော်မတွေ့ဘူး။ဟိုကျွန်တော်လည်းတောက်လျှောက်လေ့လာခဲ့တဲ့အခါမှာဒီအခုကျတော့ပို့ပြီး online တွေပဲဖြစ်လာတဲ့ဒီဟလာတပ်မတော်ထောက်ခံတဲ့ group တွေမှာအရင်တုန်းကဟလာဟိုထောက်ခံနေတဲ့သူတွေကတပ်မတော်ထောက်ခံနေတာပဲမဲ့ဟိုကာကွယ်ဦးစီးချုပ်ကိုတော့အပြစ်တင်တဲ့ဟာမျိုးတွေပေါ့နော်သူတို့ဘုရားဝိကြီးမြောင်းလိုက်ဥဆောင်နဲ့ပတ်သက်ပြီးတော့တပ်မတော်တွေမှာအကြီးအကျယ်မေးခွန်းထုတ်တဲ့ဟာတွေကိုကျွန်တော်တွေ့လာတယ်ပေါ့ဒါကတခါမှမြန်မာတပ်မတော်ရဲ့သမိုင်းမှာမရှိခဲ့ဘူးတဲ့ခေါင်းဆောင်အပေါ်မှာဟိုဝေဖန်ချက်တွေဟိုလက်မခံချက်တွေဆိုတဲ့ဟာကတော့ဒါကပို့ပို့ပြီးတော့ဟိုထင်ရှားပါတယ်နော်ဟုတ်ပြီဟုတ်ပြီစည်ရေးရမဟုတ်ဘူးနိုင်ငံရေးအဖြစ်ရှားမယ်ဆိုလည်းနိုင်ငံရေးရအဖြစ်ရှားနိုင်တဲ့ဥဆောင်မှုမျိုးပြောဖို့လိုတယ်အဲ့ဒါကဘာလဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာဒါပြောမဆိုရင်တော့တမတော်ကိုသူ့ရဲ့အဓိကလုပ်ရမယ့် defense role ကနေပြီးတော့ focus မလုပ်ဘဲဟိုလုတ်တနိုင်တဲ့အင်အားကိုသွားပြီးထိခိုက်အောင်လုပ်ထားတဲ့ position လို့ဖြစ်တာပြောမဆိုရင်တော့ဟိုတပါတီအာဏာရှင်စနစ်မှာလည်းဒီလိုပုံစံမျိုးမထားဘူးဒီမူကရှိမှလည်းအဲ့လိုမထားဘူးဟိုဒီတရုတ်နိုင်ငံလိုတပါတီအာဏာရှင်စနစ်ရဲ့ constitution တွေပြန်ကြည့်တမတော်ရဲ့အခမ်းအနားဒါမဟုတ်ဘူးဒီမူကရှိနိုင်ငံတွေရဲ့ဟိုပြန်ကြည့်တမတော်ရဲ့အခမ်းအနားဒါမဟုတ်ဘူးတမတော်ဆိုတာနိုင်ငံရေးအဖွဲ့အစည်းတစ်ခုမဟုတ်ဘူးတမတော်ဆိုတာကာကွယ်ရေးအဖွဲ့အစည်းတစ်ခုပဲဖြစ်တယ်ဆိုတဲ့ခြေခံဘက်ကိုပြန်သွားနိုင်မလို့အဲ့လိုအခြေဘက်ကိုပြန်မသွားနိုင်မချင်း
ဒီနေ့ဒီပြဿနာကျွန်တော်ရှင်းနေတော့မှာအနာဂတ်မှာဒီလိုပြဿနာမျိုးတွေထပ်ကိုတက်လို့ဒါထပ်ကိုတက်လိမ့်မယ်အဲ့တော့ဒီ2008ဖွဲ့စည်းပုံအခြေခံဟိုဟလာပြောင်းရပြင်ရမယ်ဆိုတော့အထူးသဖြင့်တမတော်အနေနဲ့ကာကွယ်ရေးကိုပဲ focus လုပ်မယ်ဆိုတော့ဟလာဦးစားပေးမယ်ဆိုတော့မူဝါဒကိုသွားဥတီတဲ့ပြောင်းလဲမျိုးကိုလုပ်နိုင်တဲ့ခေါင်းဆောင်မှုဖြစ်ဖို့လုပ်တယ်2008ဖွဲ့စည်းပုံအခြေခံကိုဥပဒေကိုချိကတဲ့အခါမှာဒီတမလိုက်ဦးစီးဆိုင်တို့ဘောလက်ထက်တုန်းကလည်းသူတို့ငင်းငယ်စတဲ့တွေလုတ်ခဲ့တယ်ဆိုတာက2008ဖွဲ့စည်းပုံအခြေခံဥပဒေကိုထိမ့်သိမ်းဖို့ပို့ထက်2008ဖွဲ့စည်းပုံဥပဒေကိုအခြေခံပြီးတော့ပြည်ပြည်ပြောင်းလဲရေးလုတ်ဖို့ဆိုတဲ့ပုံစံနဲ့ချိကခဲ့တာဖြစ်တယ်။တဘောကတော့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာ transitional constitution ပဲဖြစ်တယ်။တကယ်ကျွန်တော်တို့ဆုတ်ကင်ပြီးတော့တစ်သက်လုံးစောင့်ရှောက်မယ့် constitution ဒါမဟုတ်သေးဘူး။အဲ့ဒီဟာအဆင်မပြောက်သေးဘူး။ဒါအဲ့ဒီ constitution သွားဖို့အတွက် transition လုပ်တဲ့အဆင့်မှာပဲဖြစ်တယ်။အဲ့ဒါကိုသဘောတရားကြီးကလက်ခံမှုလို့တတ်မတော်လဲ။တတ်မတော်လဲမှာ2008ဖွဲ့စည်းပုံအခြေခံကလည်းဟိုပဲကာကွယ်ရမယ်ဆိုတဲ့ concept ကဒါသူတို့ကိုသူတို့ဒီတတ်မတော်ရဲ့အကျိုးစီးပွားကိုပို့ပြီးထိခိုက်နိုင်တဲ့ဟို constitution ကိုသူတို့ကသူတို့ပြန်ပြီးဆုတ်ခွာတာလို့ဖြစ်တယ်။အဲ့တော့အဲ့ဒီကနေခွာထုတ်ဖို့ဆိုတာကသဘောတရားကြီးကတတ်မတော်ဟာကာကွယ်ရေးကိုပဲ focus လုပ်မယ်ဆိုတဲ့ concept ကိုပြန်သွားဖို့လို့အဲ့ဒီ concept ကိုပြန်သွားတဲ့နိုင်ငံရေးဆုံးမချက်ကိုမလုံနိုင်ရင်ကျွန်တော်တို့ဒီမှာဘာငြိမ်းချမ်းရေးဆွေးနွေးပွဲပဲလုပ်အောင်မြင်မှုမလွယ်ဘူးဟိုလက်ရှိအခုမြန်မာတပ်မတော်မှာကြုံတွေ့နေရတဲ့ဒီ crisis ကပေါ့နော်လက်ရှိပြဿနာအကျပ်တဲကဆေးမိလို့လည်းကုလို့မရဘူးဒါဆေးမိလို့လည်းကုဖို့စ조사လို့ရှိရင်မြန်မာတပ်မတော်ရဲ့ပြဿနာအများကြီးပိုကြီးမယ်နောက်တစ်ခုကမြန်မာတပ်မတော်လဲသွားတဲ့အနေအထားဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တိုက်ပြီး state failure ဖြစ်လာ state failure ရောက်သွားပြီဆိုရင် state failure ဖြစ်တဲ့နိုင်ငံတွေမှာ democracy အရအောင်မြင်သွားတဲ့နိုင်ငံဆိုတာတော်တော်များများမရှိဘူးဒါတွေကိုကျွန်တော်တို့ကကာကွယ်နိုင်ဖို့ဆိုရင်အခုလက်ရှိရှိတဲ့အခြေအတွင်းမှာအပြောင်းလဲကိုရဲရဲလုပ်နိုင်တဲ့ဥဆောင်မှုမျိုးကတပ်မတော်မှာအရင်ရည်ကြီးတော့အဲ့လိုမဟုတ်ဘဲနဲ့ဒီ same မျိုးပုံစံမျိုးနဲ့ပေါ့နော်ဒီပြဿနာတွေကိုဆက်ပြီးတော့ဥသားကိုစ조사မယ်ဆိုလို့ရှိရင်တော့အဲကျွန်တော်တို့တိုက်ပြီးကကြာရှုံးတိုင်းပြီပေါ့နော် state failure အဆင့်ကိုရောက်သွားနိုင်တယ်အဲ့လိုရောက်သွားပြီဆိုလို့ရှိရင်တော့အနည်း30လောက်ကျွန်တော်တို့ကတိုက်ပြီးကနလန်ပြတ်ထူဖို့မလွယ်တော့အဲ့ဒါကတော့ကျွန်တော်တို့တခြားနိုင်ငံတွေအတွေ့အကြုံရပေါ့နော်အဲ့လိုမျိုးသုံးသပ်လို့ရ